မိတ်ဆွေများအားလုံးပဲမင်္ဂလာပါဆွေစုံရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အနောယထမင်းရဲ့ထူးဆန်းတဲ့အိမ်မကြီး၃ခုနဲ့နောက်ထပ်ပေါ်လာမယ့်သာသနာပြုမင်းလောင်အကြောင်းပဲဖြစ်ပါတယ်ဓမ္မဒီပါတိုင်းပကံပြည့်ရှင်အနောယထမင်းဟာနေရွာမဆန်းမီ9ရက်အလိုမှာထူးဆန်းတဲ့အိမ်မကြီး၃ခုကိုမှတ်ခဲ့ပါတယ်ပထမအိမ်မက်ကတော့အနောယထမင်းရဲ့နန်းတော်အုပ်တတိုင်းတို့ဟာပြိုကျခဲ့ပြီနန်းတော်ထဲမှာမီးတောက်တစ်ခုပေါ်လာပြီအဲ့ဒီမီးတောက်ထဲမှာရဲမတစ်ယောက်ကပြိုကျနေတဲ့အုတ်တိုင်းတွေကိုပြန်တီထောင်ပါတယ်ဒုတိယအိမ်မက်ကတော့အနော်ယထာမင်းရဲ့နန်းတော်ဟာလည်းပြိုကျပါတယ်အဲ့ဒီအခါနန်းတော်အနောက်မှာရှိတယ်မီးဖို့ရဲ့မီးတံတွေကြားမှာလူတစ်ယောက်ကနန်းတော်ကိုပြန်လှည့်ပြီးတိဆောက်ပေးပါတယ်တတိယအိမ်မက်ကတော့အနော်ယထာမင်းဟာနန်းတော်ရှေ့သူထွက်လာတဲ့အခါမှာကောင်းကင်ယံကနေမြတ်စွာဘုရားတည်ရှိနေပြီးမြေပြင်ပေါ်မှာလည်းနန်းတော်ပြင်တစ်ခုလုံးမီးဟုံဟုံတောက်ကရေကြီးတို့ဟာလည်းမီးနဲ့ရောထွေးကနန်းတော်အပြင်ထိတိုင်အောင်ရှံကားထွက်နေပါတယ်။အဲ့ဒီမီးလျံရေလျံတို့ဟာအနောယထမင်းကိုမြင်ပြီးနောက်အဲ့ဒီထဲကနေလူသားတစ်ပါးထွက်လာကမြတ်စွာဘုရားရှင်အားဥတိုက်ရှိခိုးပါတယ်။နောက်နေ့မနက်မှာအနောယထမင်းဟာပရောဟိတ်ပုံနောင်ကိုသူ့ရဲ့အိမ်မက်၃ခုကိုမေးပါတယ်။ပရောဟိတ်လည်းထိုအိမ်မက်၃ခုကိုတေချာဆင်ခြင်ပြီးတွတ်ဆာကအနောယထာမင်းအားတန်တော်ဦးတင်ပါတယ်အရှင်မင်းကြီးပထမအိမ်မက်ကနောင်တော်ကာလမှာပကံပြည်ကြီးကပျက်စီးယွံ့ယွံ့ပြီးတဲ့အခါမှာအရှင်မင်းကြီးတည်ထောင်စုစည်းထားတဲ့ပြည်လဲတကွဲတပြားဖြစ်ပါလိမ့်မယ်အဲ့ဒီလိုတကွဲတပြားဖြစ်ပြီးပြည်ကိုအရှင်မင်းကြီးကဲ့သို့ဖုံးကန်ရှိတဲ့မင်းတပါးမှလည်းပြန်လဲစုစည်းတည်ထောင်ပါလိမ့်မယ်ဒုတိယအိမ်မက်ကတော့ဤပြည်ထောင်ဟာမညီညွတ်မှုများစွာရှိလာပြီးအရက်လေးမျက်နှာကွဲနေတဲ့ဤပြည်ထောင်ကိုတူတူလူငါသမင်းအုပ်ချုပ်ပါလိမ့်မယ်အဲ့ဒီအခါမညီညွတ်တဲ့ပြည်တော်ကိုလည်းပြန်လည်စုစည်းမယ်ဒုတိယမင်းတပါပေါ်လာပါလိမ့်မယ်တတိယအိမ်မက်ကတော့အရှင်မင်းကြီးအလွန်ထူးမြတ်ပါပေတယ်ဤပြည်တော်ဟာမပြုံမကွဲမပြတ်စည်းတဲ့ကာလမှာအရှင်မင်းကြီးကဲ့သို့ဖုံးကန်ကြီးတဲ့တာနာပြုမင်းတပါပေါ်လာပါလိမ့်မယ်မြတ်ဗုဒ္ဓကိုကြည်ညိုတဲ့အဲ့ဒီမင်းဟာမြတ်ဗုဒ္ဓတာသနာကိုဤပြည်တော်တာမကပဲဇဘူးတခွင်တို့ပြန့်အောင်ဖြန့်ပါလိမ့်မယ်အရှင်မင်းကြီးအဲ့ဒီအခါမှာအနောယထာမင်းကြီးဟာကောင်းလေစွာပရောဟိတ်ကြီးငါကြီးညိုတော်မူသောမြတ်ဗုဒ္ဓဤစစ်မှန်တဲ့တာနာတော်ကိုဇဘူးတခွင်တိပါဖြတ်မဲ့မင်းတပါပေါ်ထွန်းလာအောင်မှာကိုငါကိုယ်တော်မြတ်အတိုင်းမသိဝမ်းသာတော်မူတဲ့အနောယထာမင်းလည်းနှက်တတ်တော်မူတာကြောင့်ပရောဟိတ်ကြီးကိုရွှေတပြီးစင်ခွနကောင်းမြင်း80တို့ကိုချီးမြှင့်ကတထုံမျိုးမှရရှိတဲ့အကောက်ခွန်တို့ကိုအပိုင်စားစေပါတယ်နောက်နေ့မနက်မှာအနောယထာမင်းကြီးကသူ့ရဲ့လေတာဆောင်ကိုပရောဟိတ်ကြီးကိုဆင့်ခေါ်ကသာသနာပြုမင်းအကြောင်းမေးပါတယ်။မနေ့ကနန်းဆောင်မှာမူးမံစစ်တီဘူပါတို့ရှိတာကြောင့်ယာဇအင်ဒရီဆောင်ကမမေးမြန်းပဲဒီနေ့မှလေတာဆောင်မှာမေးရခြင်းဖြစ်ပါတယ်။ဟဲ့ပရောဟိတ်ကြီးသာသနာပြုမင်းကငါကိုယ်တော်မြတ်မရှိတဲ့နောက်ပိုင်းဘယ်ခေတ်မှပေါ်မှာလဲ။မှန်လားပါမင်းကြီးဖေ။သာသနာနဲ့9000ရှိရာမှာဝိမု ക്തി ဗုဒ္ဓခေတ်နှစ်ခေတ်ရှိပါတယ်။သာသနာနဲ့2500မှာခင့်9ခင့်ရှိပြီးတခင့်မှာ2500ရှိပါတယ်မြတ်စွာဘုရားပွဲ့ထွန်းပြီးကာလနောက်ပိုင်းပထမဝီမုတ်တိရုဒ္ဒခေ2500ပြီးဆုံးခဲ့ပြီဖြစ်ပါတယ်ဒါကြောင့်သာသနာနဲ့2500ကျော်ရင်ဒုတိယဝီမုတ်တိရုဒ္ဒခေ2500ပြန်ဆပါမယ်ဖေဟာဒုတိယဝီမုတ်တိရုဒ္ဒခေမှာသာသနာပြုမင်းပေါ်ပါမယ်ရှင်မင်းကြီးအဲ့ဒီအခါမှာမင်းကြီးကဒါဆိုသာသနာပြုမင်းကမြတ်စွာဘုရားရဲ့သာသနာ2500နဲ့2600ကြာပေါ်မာလာပရောဟိတ်ကြီးမှန်လားပါဗျာနက္ခတ္တာယလမ်းကြောင်းအရာအဝိဇ္ဇာကင်းသောသာသနာနဲ့2600နာနီမှာပေါ်မာပါဗျာထိုမင်းလက်ထက်မှာဤပြည်ဟာတရတပါးသောတိုင်းနိုင်ငံတို့မှာထင်ရှားဧကန်ဖုံးမိနေလာတောက်ပါပါလိမ့်မယ်တရတပါးသောမင်းများလည်းထိုမင်းကိုလေးစားဥခိုက်ကြပါလိမ့်မယ်အဲ့ဒီအခါမှာအနောယထမင်းလည်းပရောဟိတ်ရဲ့အဖြစ်ကိုအားရပြီးနဝရလက်စုပ်ကိုပရောဟိတ်ကိုထပ်မံကြီးမြောက်ခဲ့ပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့အနောယထာမင်းရဲ့ထူးဆန်းတဲ့အိမ်မကြီး၃ခုနဲ့နောက်ထပ်ပေါ်လာမယ့်သာသနာပြုမင်းလောင်းအကြောင်းပဲဖြစ်ပါတယ်။နောက်ထပ်လည်းအကြောင်းအရာကောင်းမြတ်ကိုကျွန်တော်ကရှာဖွေတင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးအားပေးကြပါဦးနော်။ကြီးစုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျန်းမာချမ်းသာကြပါစေ။ကိုဗစ်ရောဂါကူးစက်မှုတန်ကနေလည်းကင်းဝေးနိုင်ကြပါစေ။